အလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ Must Watching with Copy Sale Icon ကြောင့်ပါ Must Watch Copy Sale Icon ရဲ့နံပါတ်၁ကနံပါတ်၂က Control Plus Must Watch Copy Sale Icon ဒီ left click လေးနေပြီးတော့ Copy Sale Add လေးနဲ့သုံးတဲ့ဟာလေးကိုကျွန်တော်ဒီနေ့ရှင်းပြသွားမှာဖြစ်ပါတယ်နော်အပေါ်လာလိုက်လို့ပထမဆုံးထားလိုက်မှာဖြစ်ပါနဲ့။ဒါလေးနဲ့ကိုကျွန်တော် control copy sale icon လေးပါ။အဲတော့ကျွန်တော် row နည်းနည်းချလိုက်ပါမယ်။အဲကျွန်တော် select မှာပြီးတော့ water ကိုပြလိုက်မှာဖြစ်ပါတယ်။ပြီး lesson အကုန်လုံးထားလိုက်မှာဖြစ်ပါတယ်။copy sale icon လေးနဲ့ကျွန်တော် sale ဟိုထပ်ပေါ်လိုက်တာဖြစ်ပါတယ်ပြီးရင်ဒီ icon လေးကို right click copy right click paste ဒီလက္ခဏာလေးအပေးလက္ခဏာလေးပါပြီးရင်ဒီ icon right click copy right click paste โอเคကျွန်တော်လည်းဟုတ်ထလည်းမဖြစ်ပါနဲ့ပထမဆုံးကျွန်တော်ရှင်းပြပေးမယ်စီအနာမလေးရော1အဲတော့ကျွန်တော်တို့ကကီးဘုတ်မှာ control key လေးသုံးပြီးတော့ small one light နဲ့ပြီးတော့ကျွန်တော် search ပေးမှာဖြစ်ပါတယ်အဲ control key plus mouse way copy sale icon လေးပဲဖြစ်ပါတယ်နော်ဒီ mouse copy sale icon လေးနဲ့ဒါလည်းက copy sale icon လို့ခေါ်ရတယ် copy sale icon လို့ခေါ်ရတယ်ဒီလက္ခဏာလေးတွေကမောင်းလေးကိုထောက်လိုက်တဲ့ချိန်မှာအဲ့ဒီကျွန်တော် copy sale icon လေးနဲ့ control key ပေးပြီးတော့ဖိထားပြီးတော့ကျွန်တော်အောက်ဆက်ချောင်းမှာဖြစ်ပါတယ်ကျွန်တော်50 ठी ကျွန်တော်51 ठी ကျွန်တော်ဆက်ချလိုက်တာဖြစ်ပါတယ်နောက်တစ်ခု automatic category စင်သွားတာဖြစ်ပါတယ်တင်းနေသုံးလေး auto ရေးသွားတာဖြစ်ပါတယ်နောက်တစ်ခုက1SD ကျွန်တော် SD လေးကို select မှလိုက်မှာဖြစ်ပါတယ်အဲ့ဒီ SD လေးကို select မှလိုက် SD လေးပုံမှန်မောက်ကိုဒီ SD လေးပုံမှန်မောက်ကိုညာဘက်ကိုနှိပ်ပြီးတော့ format set နေရမှာဖြစ်ပါတယ်ဒီပြီးရင်ကျွန်တော်တို့က super screen နေလိမ့်မယ်ဆိုရှင်ဒီ salon နဲ့ import တက်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော် okay လို့နှိပ်လိုက်ပါပြီ
ပြီးတော့ဒီမှာ SD ဆိုတဲ့အပေါ်တက်သွားတာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်အောက်ဆွဲချသွားမှာဖြစ်ပါတယ်အဲ့ဒါ copies OSD 23 RD 40 ရဲ့ auto သူ့အတူစဉ်းစားကျွန်တော်ခုသွင်းလိုက်တာဟာ copy set icon လေးဖြစ်ပါတယ်ကျွန်တော်ဒီ copy set mouse ဝင် copy set ဒီ copy set icon လေးနဲ့ mouse back လေးလေးနဲ့ left လေးလေးနဲ့ဖိပြီးတော့ဒီ left လေးလေးနဲ့ဖိပြီးတော့ကျွန်တော် mouse ကို mouse ဝင် copy set icon ဆိုတာဒီ mouse လေးကို left လေးနဲ့ဖိပြီးတော့ဆွဲလိုက်တာဖြစ်ပါတယ်ဒီလက္ခဏာလေးကိုသုံးပြီးတော့အဲ့ဒါကိုကျွန်တော်ရှင်းပြပေးမှာက OSD SD ကိုကျွန်တော်အောက်ဆွဲချလိုက်မှာဖြစ်ပါတယ်ဒါ copy set ကိုလည်းနဲ့ကျွန်တော်ဆွဲလိုက်တာဖြစ်ပါတယ် OSD 23 RD 48 DA 78 98 20 အဲ့ဒီကို automatically ရေးသွားတာဖြစ်ပါတယ်was sunday s u n d a y sunday ဒီ sunday လေးကိုကျွန်တော် copy ဆိုင်ကွန်လေးနဲ့ဆွဲချတာဖြစ်ပါတယ်အခုကျွန်တော်သုံးလိုက်တာဟာ copy ဆိုင် icon လေးလေးနဲ့သုံးလိုက်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော် copy ဆိုင် icon နဲ့ထားသုံးမှာဖြစ်ပါတယ် c a n u a rပန်ဂျန်နဝါရီအဒီယိုကိုပိဆိုင်ကွန်လေးနဲ့အောင်ကျွန်တော်ဆက်ချလိုက်ပြီဖြစ်ပါတယ်ဇန်နဝါရီဖေဖော်ဝါရီမှာဧပြီမေဂျွန်ဇူလိုင်ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာအော်တိုမက်တီကယ်လီသူ့အတူဆင်းသွားတာဖြစ်ပါတယ်ရေးသွားတာဖြစ်ပါတယ် B 1 10 J N J nကျွန်တော်ရေးရေးပြီးတော့ကျွန်တော်အောက်ဆက်ချလေးမှာဖြစ်ပါတယ်တင်းနေတင်းနေကျွန်တော်ရေးနေနေကျွန်တော်သွေးနေကျွန်တော်လေးနေငါးနေကျွန်တော်ရေးခြိုင်းနေကျွန်တော်ရေးခုနှစ်နေကျွန်တော်ရေးရှင်းနေကျွန်တော်ကိုင်းနေကျွန်တော်ရေးဆိုင်နေ29နေကျွန်တော်ရေး28ကျွန်တော်ရေး29ကျွန်တော်30ကျွန်တော်ရေး31ကျွန်တော်ရေးတင်းနေဖို့ပါနေနေဘဝတွင်နေဖို့ဘဝကြီးကုဒ်အော်တိုမက်တကယ်ရေးသွားတာဖြစ်ပါတယ်ဘောကော်ပီဆက်ကဖြစ်ပါတယ် D A Y D Dead Chat ထဲမှာပြီးရင် 1 ထည့်လိုက်တယ်data 21ထည့်ပြီးတော့ကျွန်တော် copy ဆိုင် icon နဲ့ဆွဲချလိုက်မှဖြစ်ပါတယ် day 1 day 2 day 3 day 4 day 5 day 6 အဲ့ဒီမျိုးလေးနဲ့ပြောင်းလဲသွားတာကိုမြင်ရမှာဖြစ်ပါတယ် day 51ကျွန်တော်က day 1 day space 1ဒီခါတော့ကျွန်တော် day နဲ့10နဲ့1နဲ့ d နဲ့1နဲ့ကြောင်းမှာကျွန်တော် space ချပြီးတော့ကျွန်တော်ရက်လိုက်တာဖြစ်ပါတယ်ဆိုရှင် day 1 day 2 day 3 day 1 day 2 day 3 day 4 day 5 day 6ပြန်လည်သွားတာဖြစ်ပါတယ်ဒီမှာ1နဲ့10နဲ့1 day နဲ့1နဲ့ကြောင်းမှာ day ထပ်ထားတွေ့ဖြစ်ပါတယ်ဒီမှာ day နဲ့1နဲ့ကြောင်းမှာ space လေးလေးချန်လိုက်တဲ့အတွက်နောက်မရှိတဲ့နံပါတ်လေးတွေတင်းတင်းသုံးလေးပြန်လည်သွားတာဖြစ်ပါတယ်
ဒေဝံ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 ဒီအနေနဲ့ရှေးမှာနာပါကျွန်တော်သုံးထားတဲ့အတွက်ပြီးရင်တစ်ချက်ရေးတယ်ပြီးရင်ဒီလိုက်တယ်အဲ့ဒီမျိုးလေးတဲ့ရှေးကဝမ်းလေးကမပြောင်းလဲပဲနဲ့ဝမ်းဝမ်းဝမ်းဒေဝံဒီအနေနဲ့ရှေးနာပါလေးကဝမ်းဝမ်းဝမ်းဖြစ်ပြီးတော့မပြောင်းလဲနိုင်မြင်ရမှာဖြစ်ပါတယ်ကျွန်တော်ခေါင်းလမ်းတစ်ခုထပ်လိုက်တဲ့အခါဖြစ်ပါတယ်အဲတော့ကျွန်တော်နောက်တစ်ခုတော့1 space d a 1 day ဝမ်းနဲ့ဂျာတန်မှာကျွန်တော်က day နဲ့ကျွန်တော်က1 day day နေမှာကျွန်တော်က1 space day ထည့်ပြီးတော့ copy ဆိုင်ခေါင်းလေးနဲ့ဆက်ချပေးမှာဖြစ်ပါတယ်အဲဒီမျိုးဆက်ချလိုက်တဲ့အချိန်မှာပြောင်းလဲသွားတာမြင်ရမှာဖြစ်ပါတယ် day နဲ့ဝမ်းနဲ့နောက်မှာရှိမှာ name dateတက်ဆိုတာရေးပြီးတော့နောက်မှနာပါရေးလိုက်တယ်အဲ့ဒီနေကူချာမစပိတ်ချလိုက်တဲ့ချိန်မှာ1 2 3ကတောင်းလဲသွားတာဖြစ်ပါတယ်ရှိမန်တက်ဖြည့်ပြီးတော့နောက်မှနာပါရေးလိုက်တယ်ဒါပေမဲ့1နဲ့တက်နဲ့ဂျာတမတက်ခံပြီးတော့ဆက်တက်ရေးလိုက်တဲ့အတွက်1 2 3ကနောက်မှရေးတက်ကောင်းလဲသွားတာဖြစ်ပါတယ်ဒေးနဲ့1နဲ့ကြောင်းစပိတ်ချပြီးတော့ရေးလိုက်တဲ့ချိန်မှာလည်းကောင်းလဲသွားတာဖြစ်ပါတယ်1နဲ့ဒေးနဲ့ကြောင်းမှာကျွန်တော်တက်ထည့်ပြီးတော့ရေးလိုက်တဲ့ချိန်မှာစမေးမချပဲရေးလိုက်တဲ့ချိန်မှာ1 1 1ဖြစ်ပြီးတော့ပြောင်းလဲတာမြင်ရမှာဖြစ်ပါတယ်1 and d နဲ့ကြာမှာ space ချလိုက်တဲ့ချိန်မှာ1 2 3ရရှိမှတဲ့ပြောင်းလဲသွားတော့ကိုမြင်ရမှာဖြစ်ပါတယ်ဒါတော့ကျွန်တော် column တစ်ခုထပ်တက်လိုက်မှာဖြစ်ပါတယ်အဒီ column ထဲမှာကျွန်တော်က11 space d a 1 day sorry 1 space d a 1 day မင်းခလိုက်တဲ့ဖြစ်ပါတယ်ဟုတ် copy ဆက် icon လေးနဲ့ဆက်ချလိုက်မှာဖြစ်ပါတယ် id ချိန်မှာကျွန်တော်1နဲ့ day နဲ့ space ချတဲ့နေရာမှာပြောင်းလဲချင်တဲ့အတွက်ဝင်ခလိုက်တဲ့ချိန်မှာဆိုရှင် number လေးတွေမပြောင်းလဲပေးနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်1 day da 1 day အဲ့ဒါလေးကိုကျွန်တော်မပြောင်းလဲချင်တဲ့အတွက်ပြောင်းလဲနေတဲ့ဟာကို1 day ကိုပြောင်းလဲနေပါတယ်အဲ့ဒါကိုကျွန်တော်မပြောင်းလဲချင်နေတဲ့ keyboard မှာ control key လေးနဲ့ตรงไลน์มาเก็บได้ control block copy set icon ဆိုတော့ဒီ control key လေးရဒီ mouse လေးနဲ့တွဲနေပြီးတော့ကျွန်တော်သုံးပြมาဖြစ်ပါတယ် control key plus mouse ဝဲ copy set icon ဆိုအဲ့ဒီနဲ့ပို့သူပြီးတော့ကျွန်တော်သုံးပြมาဖြစ်ပါတယ်ဒီပုံမှာ control key ဖြည့်ပြီးတော့ copy ဆက် icon လေးနဲ့ကျွန်တော်ဆက်ချလိုက်ပြီဖြစ်ပါတယ်။ပြီးရင် mouse ကိုအရင်လွှဲရမှာဖြစ်ပါတယ်။နောက်ပြီးမှ control key ပုံမှာနေတာနဲ့ control key ကိုဒုတိယနောက်ဆုံးအနေနဲ့လွှဲရမှာဖြစ်ပါတယ်။အဲဒါဆိုရင်ကျွန်တော်တို့ကပြောင်းလဲနေတဲ့အောက်မှာပြောင်းလဲစေချင်ရင် keyboard မှာ control key လေးနဲ့တွဲသွင်းရမှာဖြစ်ပါတယ်။ဒါဆိုရင် one day two day two day အဲဒါကိုကျွန်တော်မပြောင်းလဲချင်တဲ့ဒီ control key လေးကိုသုံးလိုက်ပြီးတော့နေလိုက်တဲ့ချိန်မှာဒီ1ဆိုတဲ့ကနေလေးကမပြောင်းလဲပဲနဲ့ဖြစ်နေပါလိမ့်မယ်ဒီကျွန်တော်ဒီမှာ1ရဲ့ဒီမှာ5ရဲ့ဆိုတော့ကျွန်တော်နေလဲမှာဖြစ်ပါတယ်1နဲ့5နဲ့ကြားလဲမှာ2 3 4ဆိုတာကနန်းနှလုံးသုံးလုံး၄နေရာပွာတာမြင်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်1နဲ့5နဲ့နှစ်ကွဲကိုဆက်လက်မှပြီးတော့ဒီနှစ်ကွဲကိုမော်လီနဲ့ဆက်လက်မှလိုက်မှာဖြစ်ပါတယ်အခုဆိုရှင်1ရယ်5ရယ်ဆိုတဲ့ဆက်နှစ်ကွဲဆက်လက်မှပြီးတော့ copy set icon လေးနဲ့အောက်ကိုကျွန်တော်ဆွဲချလိုက်မှာဖြစ်ပါတယ်အဲ့ဒါဆိုရှင်1 5 9 30 70အဲ့ဒီမျိုးတလုံးနဲ့တလုံး4 6ပြီးတော့ပေါင်းပေါင်းသွားတော့ကိုဖော်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် A and D order
pra under e india under key key လေးကိုကျွန်တော်တွေ့သုံးမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီဆဲဘောဆက်လာမှာပြီးတော့ဒီမှာမာအန်စန်တာဆိုတော့ကျွန်တော်လိမ့်လည်မှာဖြစ်ပါတယ်ဒီမာအန်စန်တာလေးထဲမှာကျွန်တော် PROID ပြီးကီးဘုတ်မှာဒီဟိုရှိကသင်္ကန်းစာမှာပြပြပြီးခဲ့ပြီးဖြစ်ပါတယ်အော်တာကီးလေးကိုနေပြီးတော့အန်တာကီးကိုနေရမှာဖြစ်ပါတယ်ပတ်တကီးနေပြီးတော့အန်တာကင်းနေရမယ်ဟုတ်တာကြီးကြီးပတ်တကီးနေပြီးတော့အန်တာကီးဆန်နေရမှာဖြစ်ပါတယ် HA ပတ်တကီးနေပြီးတော့အန်တာကိုနေရမှာဖြစ်ပါတယ်ပတ်တကီးမလိုဘဲနဲ့အန်တာဆန်နေတာဖြစ်ပါတယ်အော်တာကီးနေပြီးတော့အတကြီးကြီးဆိုတဲ့စာလုံးရိုက်ပြီးတဲ့အချိန်မှာအော်တာကီးကိုနေပြီးတော့အော်တာကီးကိုမလှပဲနဲ့အန်တာကီးဆင်းနေရမှာဖြစ်ပါတယ်ပြီးရင် KK ဆက်ရင်ပြီးတော့ဒီကောင်းနေလုံးဝထွက်ချသွားစီပို့မှာအန်တာနေရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ကဒီလိုနဲ့စာလုံးဆက်ကိုကြည့်ရမှာဖြစ်ပါတယ်ဒါလေးကိုမော်လီနဲ့နှစ်ချက်ကလေးပြီးတော့မိမိကြည့်ရှင်စာလုံးဆက်လိုက်မှာပြီးတော့ဒါလေးဖွန်ဆိုင်လေးပါဖော့ဆိုင်လေးကိုရေးရမယ်ကာလာလေးပို့တင်ချင်အတူရေးရမှာဖြစ်ပါတယ်ပြီးကျွန်တော်ဒီအလေးကို copy ဆိုင်ကောင်းလေးနဲ့ကျွန်တော်ဆွဲချလိုက်ပြီအခုကျွန်တော်ဆင်ပြပေးလိုက်တယ်အခုကျွန်တော်ဆင်ပြပေးတယ်ဒီသင်္ကန်းစာလေးမှာအလုံးနားလည်မယ်လို့ထင်ပါတယ်အလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်